စော်ရိုင်းလာနှစ်ဆယ်ရည်နေကဖလပ်ဘိုင်းရဲ့တဖွဲ့ဟာမြို့တော်မနီလာရှိကာစီနိုအပန်းဖြေရုံတစ်ခုမှာစင်ကာပူအမျိုးသမီးတအုပ်ကိုပြန်ပေးဆီးမှုနဲ့တယောလူမျိုးအများစုပါဝင်တဲ့နိုင်ငံသား43ကိုဖမ်းဆီးထိန်းသိမ်းခဲ့တယ်လို့သိရပါဗျ။ငွေတို့ချေးအမျက်ကြီးစားနေရလို့ယူဆရတဲ့အဲ့ဒီအဖွဲ့ဟာငွေပုံဩပြီးလောင်းကစားလုပ်နေတဲ့နိုင်ငံသားတွေကိုပိတ်မထားနေတာဖြစ်ပြီး2015ခုနှစ်နောက်ပိုင်းမှအလားတူပြန်ပေးဆွဲတဲ့ပြစ်မှုပေါင်းဆက်တက္ခူကိုကျူးလွန်ခဲ့တယ်လို့သိရပါဗျ။ အဲဒီပြန်ပေးဆွဲမှုတွေမှာတရုတ်နိုင်ငံသားတွေနဲ့စင်ကာပူနိုင်ငံသားတွေပါဝင်တဲ့အဖွဲနှစ်ဖွဲကပါဝင်ပတ်သက်နေတာဖြစ်တယ်လို့လည်းသိရပါဗျ။အသက်48နှစ်အရွယ်စင်ကာပူအမျိုးသမီးဟာပြီးခဲ့တဲ့ဇွန်လ18ရက်နေ့က Solari Casino ရုံမှာပြန်ပေးဆွဲခံရတာဖြစ်ပြီး Anina Shi Hotel တခုစီဖမ်းဆီးခေါ်ဆောင်ခံရတာကပြန်ပေးဆွဲသမားတွေကဒေါ်လာ3,800တောင်းတောင်းခံခဲ့ရတယ်လို့ Flybine လူဝင်မှုကြီးကြပ်ရေးဖြူတို့ကတရားအစီရင်ခံစာထုတ်ပြန်ခဲ့ပါဗျ။ Flybine ရဲချုပ်ဖြစ်သူ Ronald Dila ルイーサがတော့ပြောင်းပြီးဆွဲခံခဲ့ရတဲ့အမျိုးသမီးကိုနောက်တစ်နေ့မှာပြန်လည်ကေတင်နိုင်ခဲ့ပြီးမလေးရှားလူမျိုး2ဦးနဲ့တရုတ်လူမျိုး40ဓူကိုပြန်ပြီးဆွမှုနဲ့အမှုဖွင့်အရေးယူနေပြီဖြစ်တယ်လို့ပြောပါရယ်။ Blueberry အပန်းဖြေယုံ Corporation ကပိုင်ဆိုင်တဲ့ Solari Casino يون ကတော့ ဝេរိုချီအမျက်ကြီးစားနေသူတွေကိုတီးကံနိုင်ဆွဲရှိတော်ဘူးလို့ဆိုတိုင်းလား၂၀ရည်မှာပေါ်ပါရယ်ဆိုလာရီကာစီနိုုံဟာဆိုင်ကိုလာရောက်အပေးသူတွေအဖို့မတမာတဲ့နေနဲ့ဒုက္ခပေးမှုတွေမကြောက်ရစီဖို့အတွက်အနည်းငယ်ကာဝေးဆောက်ရှောက်ပေးတော့မှဖြစ်ပြီးရာဇွေးမှုနဲ့ဆက်နွယ်နေတဲ့လူရဲတွေကိုတိုက်ဖြတ်ဖို့အတွက်လည်းအစိုးရတာဝန်ရှိသူတွေနဲ့ဆက်လက်ပူးပေါင်းဆောင်တော့မှဖြစ်တယ်လို့၎င်းကာစီနိုုံရဲ့တာဝန်ရှိသူတွေကကြေညာချက်ထုတ်ပြန်ခဲ့ပါရယ်